မကြိုက်တဲ့စီးပွားရေးတွေရှိတယ်။၅မျိုးရှိတယ်တဲ့။ဘယ်နှမျိုး။၅မျိုးရှိ။အဲ့ဒီ၅မျိုးနဲ့ငွေဘလောက်ရရအဲ့ဒီလုပ်ငန်းမျိုးတွေနဲ့အသက်မမွေးပါနဲ့တဲ့။ကိုငွေရချမ်းသာတာမှန်ပေမဲ့ကြံတဲ့သူမှထိခိုက်နစ်နာတဲ့အတွက်ကြောင့်အဲ့ဒီ၅မျိုးနဲ့စီးပွားမလုပ်ရဘူး။လက်နဲ့ရောင်းဝယ်နဲ့စီးပွားရှာခြင်းလူကုံကုမှုနဲ့စီးပွားရှာခြင်းသားစိငါစိသက်ဖြက်ရောင်းချပြီးတော့စေဝါရှာခြင်းအယက်သေးစာမူရစေဝါရောင်းချပြီးတော့စေဝါရှာခြင်းအစိတ်ရောင်းဝယ်နဲ့စေဝါရှာခြင်းနဲ့ပေါင်းရင်ဘယ်နှမျိုးအဲ့ဒါကဘာသာရေးရှိမှရှောင်နိုင်တာဘာရှိမှဘာသာရေးရှိမှရှောင်နိုင်ဘာသာရေးအမြင်ဘာသာရေးအသိဘာသာရေးပုဒ္ဒရှိဘဝနောက်ဘဝငရဲတွေနှက်ပြည်တွေအကြောင်းဘာမှမသိတဲ့ပုဂ္ဂိုလ်တယောက်ရှောင်နိုင်မှုလွယ်ရဲ့လားမလွယ်ဘူး